လုံးမဲ့မင်္ဂလာပါ။ဒီနေ့ဒီကံမြဝေပြသောမယ်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office အစမှာဒီနာမည်ဒီဒါမို့စာသားတစ်ခုခုရဲ့ရှေ့မှာကျွန်တော်တို့ bullet point ပေါ့နော် point အမဲလုံးလေးတွေကျွန်တော်ထပ်ထည့်နေတဲ့ပတ်သက်ပြီးညဝေပေးမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့သူ့ကိုကျတော့ကျွန်တော်က function ကိုအသုံးပြုရမှာဖြစ်ပါတယ်။အဲ့တော့သုံးရမယ့် function ကကျတော့ကျွန်တော် equation ရေးမယ်။ရေးပြီးတဲ့အခါကျဒီနေရာမှာကျွန်တော် CAAR sharp ဆိုတဲ့ formula function ကိုသုံးရမှာဖြစ်ပါတယ်။အဲ့တော့ဒီနောက်မှာတော့ကျွန်တော်ကဒီမှာပါရှိတယ်ဆိုတော့ number ပါနော်အဲ့တော့ number ဆိုတဲ့နေရာမှာကျွန်တော်ပါထည့်ပြမလဲဆိုတော့149နော်149ကိုရိုက်ထည့်ရမှာဖြစ်ပါတယ်ဒီတဲ့ခါမှာကျွန်တော်ဖွင့်ပြပေးလိုက်နော်ခပိတ်ပြီးတဲ့ခါကျရင်ဒီစာသားကိုထည့်ဖို့အတွက်နောက်မှာကျွန်တော်ဘာလို့ပြရမလဲဆိုတော့ alpha sum ကိုခံပြရမှာဖြစ်ပါတယ် alpha sum ခံပြတဲ့ခါကျရင်ကျွန်တော် space double condition ဖွင့်လိုက်ပါနော် double condition ဖွင့်မယ်ပြီးရင် space bar တစ်ချက်ချပါ space ချပြီးတဲ့ခါမှာ double condition ကိုဖြန့်ပေးမှာဖြစ်ပါတယ်ပြန်ပြီးတဲ့နောက်မှာတော့ကျွန်တော်က alpha sum ကိုပြန်ခံပေးပါ alpha sum ခံပြီးတဲ့အခါကျတော့မှကျွန်တော်ကဒီနာမည်ထည့်မဲ့စကလုံးပေါ့နော်စကလုံးရှိတဲ့စက်ကွက်ကိုကျွန်တော်တို့ click ပေးရမှာဖြစ်ပါတယ်ဒီပြီဆိုရင်တော့ကျွန်တော် under count ချလိုက်ပါနော်ဒါဆိုရင်တော့ကျွန်တော်ဒီမှာမျိုးဝင်းရဲ့ရှေ့မှာ bullet point လေးအမဲရောင်လေးတက်သွားတာတွေ့ရမှာဖြစ်ပါတယ်ဟုတ်တယ်တော့ကျွန်တော်ဒီမှာ double click နှိပ်ချလိုက်ပါဗျာနော် okay အားလုံးပဲအဆင်ပြေကြပါစေခင်ဗျာ